အခုကကိုဟိုဆွဲတင်လို့မရတဲ့အခါမှာကိုယ့်ရဲ့တငယ်ချင်းတွေပေါင်းတင်နေတဲ့မှတစင်းအဲ့လိုဆွဲတင်ရတာရှိတယ်ဒါဒါဒါတွေတော့ရှိအောင်နော်အဲ့တော့နိရန္တရဘောနော်အစမပြေလောစရာတွေလုံးဝမချပဲနဲ့ဟိုစိတ်စိတ်ကြရတဲ့တွေပြီးကြုံလို့ဒီလိုဟိုဘာဖြစ်ပနေလောအလုပ်ရတယ်အဲ့နောက်ဒီကနိဒီနိရဝတိတာဘာဝနာအဲ့နိရဝတိတာဆိုဒီလိုအကျွေးမထားပဲလို့လားတောင်းစီရလို့လားဘောနော်အကျွေးမစားပဲလို့လား
ုပ်တော့မယ်အချက်လက်တွေပေါ့နော်ကိုက6ဝီတရှိချက်တွေကိုချတော့မယ်ဆိုရင်လည်းပဲပြပြဝဝအချက်လက်တွေပြည့်စုံမှန်ကန်အောင်လုပ်လိုက်ချလိုက်ရင်းရည်ရည်သားရဲ့ခါမှာလည်းပဲအချက်လက်တွေဒါဒီချက်ကိုတော့နောက်မှပဲရည်တော့မယ်ကိုချက်ကိုတော့ဒီအဓိကဥစားပေးမယ်မလို့ねအဲ့တော့အเจ้าရတစ်ခုရည်နေတယ်ဆိုလို့ချင်းအဲ့ဒီအเจ้าရနဲ့ပတ်သက်ပြီးတော့မှပြည့်ပြအောင်လုပ်လိုက်အဲ့လိုသဘောပြောတာနောက်တစ်ခုကဒီလိုပြောလို့ရတာကဒီလိုဟိုဟိုဟာတွေလေဒီလိုဒီလိုကိုယ်တိုင်ရောရှင်ရတို့အားလုံးရောဒီလိုအင်္ဂလိပ်စာတွေဟိုဟာလုတ်တယ်ဗောနအင်္ဂလိပ်စာတွေဒီလိုတော်များလုတ်လာကြားလာပြီပါဠိစာတွေရောထားတော့ဗောနအင်္ဂလိပ်စာတွေလုတ်လာပြီတချို့မိနစ်တွေကဒီလိုအများတွေ့နေရလေတွေ့ရမလားတွေ့နေကြပဲဒါပေမဲ့လက်တွေ့သုံးလိုက်မယ်ဆိုလို့ရှင်ဒီလိုမသုံးတဲ့တော့ဖြစ်နေမသုံးတဲ့တော့ဆိုတာဒီလိုနိရနိရဝတိတာဘာဝနာချူရင်းလို့ပဲအားနေလို့ပဲဘာလို့ဒီလိုတခါလေးပြီးပြမလုပ်ခဲ့တာစကလုံးတစ်လုံးနဲ့ပတ်သက်ပြီးတော့ဒီလိုတဏှာတွေပဲနောက်ကလှည့်ကြည့်စီရမလို့လောက်အောင်ကိုလုပ်လိုက်မယ်ဆိုလို့ရှင်ဒီစကလုံးနဲ့ပတ်သက်လို့ရှင်သူ့ရဲ့ဟိုဖင်းဆုံးကောင်းဆုံးအကုန်လုံးသိမှာအာသူလာလို့ရှင်ဘယ်လိုသုံးရမလဲဘယ်လိုဟောဖြစ်ရမလဲသိမှာအာဒါကဒီဒီလိုနိရောဓသီတာဘာဝနာပြီးတော့ချူရင်းလို့ပြောလို့ရတာပေါ့နော်အဲ့တော့ဒီမဲ့ဟိုဒီအကျွင်းမထားပဲလုပ်ရစီတာတောင်းစီအောင်အကုန်လုံးလုပ်တိရှိသေးရတဲ့လို့ပေါ့နော်နောက်စီရကရဘာဝနာအဲ့ခုနပြောသလိုပဲဒီသူရိသနာသမားသူရိသနာလုပ်ငန်းဆိုတော့ကတရနေ့ရဲ့လုပ်ငန်းမဟုတ်ဘူးဟိုတော့နှစ်ရှိကာလဖြစ်တယ်ဖြစ်တယ်ဆိုတော့ဒီလိုစေအားတွေဝိရအားတွေဟိုဒီလိုရှာပြလို့မရဘူးဆက်ဟိုဒီအစမပြေအချိန်ကြာကြီးလောက်အောင်အများကြီးလုပ်ရမယ်အဲဒီသဘောတွေပေါ့နော်အဲဒီသဘောတွေရှိတယ်အဲ့တော့တက္ကသပါဝင်လာလုပ်တဲ့ကံမလဲပြီးယူတစီလေးစသလောက်ပေါ့နော်ဒါရှိမယ်ပေါ့နော်နောက်ပြီးပီရတီပါဝင်လာဒါတော့ဒီလိုမတွေ့ရဘူးဒီဟိုဟာလေးတွေမတွေ့ရဘူးပေါ့နော်မတွေ့ရဘူးလို့ဒီလိုထည့်ထားကြတယ်ပေါ့နော်အဲ့တော့မပြေးမပြေးပေါ့နော်ပြေပြေလို့အဲကိုလုပ်တဲ့လောက်ကပျော်မှပဲကောင်းပါဘူးမပြောမချွင်နဲ့အလိုလိုမရဘူးပေါ့နော်ဒါကြီးစသည်ရပြဒါကြီးရှိမယ်ပေါ့နော်အဲ့တော့ဒီဒါကြီးဆိုရင်ဒီလိုကြည့်လိုက်လေဒါကြီးကဒီလိုသူရိသနာကျင့်ဥတည်နေဆိုင်တာဟုတ်သူရိသနာတမတယောက်ဟိုထားရှိရမယ်စိတ်ထားတွေလုံးရမယ်ဘယ်လိုလုပ်ရမလဲဒါများရှိတာပေါ့နော်အဲ့လိုပါပဲဒီလိုဒီနောက်တစ်ခုဒီလိုတွေ့ရတာဒီဟိုဟာတွေပေါ့ဒီမဲ့ဆိုရင်ဒီလိုနောက်တွေ့ရတာကရတ္တစကောမိဘိကွေမိသူစတူတူရတ္တစေသူအင်းတီပီယိုတန်ထရဒါကာရယထာဘုတ္တဉာဏတတ်တဲ့သူဤတုတ်တဲ့ဟောတိအဲဒီဒီမဲဆိုရင်လည်းဒီလိုတီပီယိုတာရောဒရဒါကာရရူပညာရီဆိုရင်လည်းဒီလိုဟိုထပ်ပြီးရှင်းလို့တော့မရသေးဘူးလေခင်နော်ဟုတ်ပြီနော်ထပ်ပြီးရှင်းလို့ရတယ်အများကြီးဖြစ်တာပေါ့နော်အဲ့လိုလုပ်မယ်ဆိုလို့ချင်းဒီလိုဟိုဟာဖြစ်တာပေါ့ဒီလိုဟိုဒီတော့ပြောတဲ့ဒီအလုပ်တန်တမတော်တွေပြည်တံမို့လို့ပြစ်စင်ညာတဲ့စသည်ပြတာတွေပေါ့နော်အဲ့ဒါထားပါတော့အဲ့တော့ဒီမဲ့ဆိုရင်အဲ့လိုလုံးလိုက်မယ်ဆိုရင်ခုနလိုဒီလိုတိတိကျကျတွေဟိုဟာမကင်ချစ်ပါလမ်းစီပေါ့ခုနဆောင်းရံချောင်းရံတွေကိုဆောင်းချောင်းဆောင်းမဲချောင်းမဲချောင်းပြီးတော့မှတိတိကျကျတွေယူတီတီလေးလေးစသအချိန်မှန်နေပါညာတွေပေါ့နော်မြဲမပြတ်အဆက်မပြတ်လုတ်ခက်လိုက်မယ်ဆိုလို့ရှိရင်ဒီလိုဘာဖြစ်နိုင်လဲညာနေစပ်ပနမီတက်တယ်ဥပပုရပါတိညာဆိုဒီလိုအတိတ်တွေအမြင်တွေတိုးပွားလာမယ်ဟိုဒါမှမဟုတ်ဒီလိုခုနနိဗ္ဗာန်ရတန်ဦးတတိနိဗ္ဗာန်ရောက်လာမယ်နိဗ္ဗာန်ရောက်လာမယ်ဆိုတော့ကျန်ပြီးသွားမယ်အဲ့ဒါပြောတာဟုတ်ပြီနော်ကျန်ပြီးသွားနိုင်တယ်အဲဒီမဲ့ဆိုရင်အကုပ္ပမေအဲစီရောမုတ်တီယမန်ဒီပါဇာတိနတိတဏိပုဏ္ဏဘောတိအဲ့တော့ဒီမဲ့ဆိုရင်နတိတဏိပုဏ္ဏဘောတိဆိုတော့ not ပြန်ပြန်လာရမလို့တော့လို့လို့ဆိုဒီလိုတိတိကျကျကျန်နနာစာတရားလုပ်ခဲ့မယ်ဆိုလို့ရင်အကျန်ကပြန်ပြီးတော့စစ်စီရမှာမလို့တော့ပြန်ပြီးတော့လက်ကြည့်ရမလို့လောက်အောင်ကောင်းသွားမှာပေါ့နော်အဲ့လိုလုပ်မယ်ဆိုရင်ဒီလိုဟိုဘာဖြစ်နိုင်မလဲအတ္တမနာကိုဒီဝမ်မြောက်ဝမ်းသာလည်းဖြစ်မယ်ဝမ်မြောက်ဝမ်းသာဖြစ်မယ်ဆိုတော့ကိုယ်တိုင်လည်းပဲဒီလိုဝမ်မြောက်ဝမ်းသာဖြစ်ရမှာဖြစ်တယ်လို့စူပါဘိစာလည်းပဲဝမ်မြောက်ဝမ်းသာဖြစ်မှာပေါ့အဲပြီးလို့ရှိရင်ပြီးနန်လုံတီအဲဒီဟိုဟာတွေပေါ့ရှီမခံရမှာပေါ့ဒါတွေအများကြီးရှိတာပေါ့နော်ဒီဟိုဟာတွေဟုတ်တယ်လေပြန်နော်ဟုတ်ပြီဒါကတော့ဒီလိုတော့ဒီဓမ္မစစ်ချာတုတ်ကိုကြည့်ပြီးတော့မှဒီလိုဓမ္မစစ်ချာတုတ်မှာလာတဲ့ဒီလိုသုရိသနာကျင့်ဟုတ်ကြီးချူတော့နေဘူးဒီလိုဟိုဓမ္မစစ်ချာတုတ်ကနေဒီလိုဒီလိုဟိုကပြီးတော့ကြည်ကြည်တာဗောနော်ကြည်ကြည်တာဆိုတော့ဒီဒါလေးကိုဒီပြောဟိုဟာလေးအဓိကတော့ဒါအလုံးပြောနေတာဟုတ်ပါဘူးဒီဓမ္မစစ်ချတုတ်မှာဒီတုတ်ကိုရှင်းကပ်ပြီးတော့မှဒီလိုကဟိုရှစ်တော်ဘောင်းစွာတွေကိုယူလို့ကိုနားလေထားတဲ့ပုံစံလေးဒီလိုကြည်လို့ရတယ်ဆိုတော့ဒီပြောစာလေးဆွဲထုတ်ပြတာပါဗျာနော်ဒါတော့ဒီပြောဒီနေ့ဟိုရှင်များတို့ဒီမျှဝေပေးခြင်းတဲ့အရာလေးပါဗျာအဲ့တော့ဒီနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါဗျာအချိန်လည်းအများကြီး